အာဒါအရင်ကြီးတော့မပြောတတ်ဘူးဒါပေမဲ့ဟိုဝမ်းတာပါရဲ့အဲ့လိုမျိုးဘယ်ပဲအားလုံးကချစ်တဲ့စိတ်နဲ့ပြောပြထားပဲဆိုတော့ဟုတ်လို့ရောနားထောင်လည်းမဲ့ညီမကိုရာအဲ့လိုမျိုးကိုကကိုနေတတ်တာများရဲ့အခန်းထဲမှာနေရဲ့အားချောင်ဟိုဘယ်တော့ဘယ်လိုမှတိတ်ပြီးတော့ဟိုဟိုတော်တော်တည်တော့အဲ့လိုမျိုးလောက်တတ်တာဒါပေမဲ့တကယ်ချင်းအရင်းကြီးတွေနဲ့ဆိုရင်တော့စကားရံပြောပါတယ်သူတို့ဆိုနားညိရဲ့အဲ့လိုမတည့်ရသူတွေနဲ့တွေ့ရင်တော့ညီမအဲ့လိုမျိုးအော်တိုအနေကြုံလာအဲ့လိုမျိုးဟုတ်ဟုတ်အချေရဒီတိုင်းမှာပဲညီမအဲ့လိုမျိုးတခြားစဉ်းစားကြည့်ပါဟုတ်အဲ့လိုဟိုညီမအကိုနှစ်ယောက်လည်းရှိရတယ်အဖေရဲ့အကိုနှစ်ယောက်လည်းဆိုတော့ဟိုယောက်ျားလေးရဲ့စိတ်ကိုနည်းနည်းတိနေဆိုတော့အဲ့လိုမျိုးပေါ့နည်းနည်းရွေးချယ်တာတိတ်ချရွေးချယ်မှာပေါ့နော်ဟုတ်ကိုရီအဖေတဲ့ဦးလေးရှားမနေလားဆိုတော့ဗောနော်အာဘယ်လိုပြောမလဲပြောလို့မကောင်းချင်တယ်အဲ့လိုမျိုးကတော့မရှိပါဘူးဒါပေမဲ့ညီမဟိုကြည့်ပြောဗောနော်အော်ဟိုညင်ပြောတစ်ခါကျရင်စိတ်ကုန်သွားသူတို့ကြည့်ပြောထားချင်ဘူးအဲ့လိုမျိုးစိတ်ညစ်ရမှာဆိုပြီးတွေးပြောအဲ့လိုမျိုးဗောနော်အိုးဘယ်လိုလဲအဖော်ရတာပေါ့နော်တနေရာသွားလို့ရှင်တို့အဲသူ့ဟာလေးနဲ့သူပေါ့ညီမဆိုဘယ်တော့တယောက်တည်းလေးအဲ့လိုမဖော်မရှိလို့ခံစားအားရတော့မကောင်းအရင်တဝင်းတိုးရဲဟုတ်အဲသူ့ဟာလေးသူဟိုနည်းနည်းတော့တဝင်းတိုးချရဲဟုတ်ရှိရဲအဲ့လိုဆိုညီမကိုရာလည်းသဘောမကျအောင်လို့မျိုးညီမကအဲ့လိုမျိုးဟိုစားဘူးလို့နောက်သူတို့လည်းအဲ့လိုပြောရတယ်သဘောအဲ့လိုဆိုသူကလည်းတည်ရဲညီမစိတ်ကိုတည်ရောသူတို့ကတော့အမြဲအရှိရနေပြီးတော့ကောက်ွယ်ပြီးပါတယ်ဟုတ်